มิงลาวะฉันรู้ว่าเอ็มฟุตบอลส่งบอลลงชนะกันนี่เป็นเลบีจูซูไล่บาร์กเนี่ยคุณจะสับปีมากรอรอยรุ่นเอ็มนักซีจามาทุเรียกว่าอีบราอเมียยุ่ยเชียบดีเจ้าหญิงมามาจากสตันเนอร์กันวิ่งซัดมาห้องเปิดชุดอีบรากับคริสเตียโนโรนัลด์ด้วยเอลูจูซาอัตโตมุนงาตูนี่เนี่ยเลี้ยงในเม็กซิโกจอลอมบิโรมาพอร์กิเดซมุกก็เข้าสู่ซัดมาดีเนี่ยอเมียนั้นยุ่ยเชียบดีที่ก้าเจ้าหญิงเชียบดีลูกเชียบยาลาบาร์เลยวันนี้รุ่นเอ็มนักซีรุ่นนักอูกาพิกเรสเซซุนีตะคุจအခုချိန်ထိအောင်ဘောလုံးကစားသမားဘဝကနေအနားမယူသေးဘဲနဲ့ကစားနေစေဖြစ်ပါတယ်။သူတို့နှစ်ဦးမှဘသူကပိုကောင်းလဲဆိုတဲ့မေးခွန်းကဝေခွဲရခက်တဲ့မေးခွန်းတစ်ခုဖြစ်တယ်လို့တိတိကျကျအဖြေမပေါ်သေးပေမဲ့မက်ဆီရဲ့ပြည်သက်တွေကအခပါဖလားအပြီးမှာမက်ဆီကပိုကောင်းတယ်ဆိုတာမျိုးတွင်းနေကြကြပြောလာကြပါတယ်။ဒါပေမဲ့လည်းအီဗရာကတော့ရိုနယ်ဒိုကပိုကောင်းတယ်လို့ကျွန်တော်အမြဲဘာလို့ပြောလဲရှင်းနေပါတယ်။အဲ့ဒါကသူကကျွန်တော်ညီအကိုဖြစ်တာကြောင့်မဟုတ်ပါဘူး။အဲ့ဒါကသူ့ရဲ့ကျူးစာအားထုတ်မှုအပေါ်ကျွန်တော်ကြိုက်တာကြောင့်ပါ။မက်ဆီကကြဘုရားသခင်ကသူ့ကိုပင်ကိုပါရမီတစ်ခုပေးလိုက်ပြီးတော့အဲ့ဒီစကေးနဲ့မင်းသွားကစားတော့ဆိုပြီးပြောလိုက်သလိုမျိုးပါပဲ။ရော်နယ်ဒိုကကြတော့ကြိုးစားခဲ့ရတယ်။သူ့မှာအရေးသွေးရှင်တော့သူကအဲ့ဒါအတွက်ကြိုးစားရတယ်။မက်ဆီသာရော်နယ်ဒိုလိုကြိုးစားရင်မက်ဆီတယောက်ရွှေဘော်လုံးစု15ခုလောက်ရနိုင်မှာပါ။ဒါပေမဲ့ကျွန်တော်ကကြိုးစားတဲ့သူတွေကိုသဘောကျပါတယ်။ဒီတော့ရော်နယ်ဒိုကိုပဲရွေးတာပါ။ကဘာဖလားပြီးတော့မက်ဆီကသာတကယ်ဂုတ်လို့သူတို့ကပြောကြတယ်။ဒါပေမဲ့ရော်နယ်ဒိုကမတူညီတဲ့အဆင့်မှာရှိပါတယ်။သူတို့နဲ့ဦးစလုံးကဂုတ်ပါပဲ။သူတို့ကိုကျွန်တော်မနိုင်ရှင်ချင်ပါဘူး။တယောက်ကမက်ဆီကိုရွေးရင်ကျွန်တော်သဘောတူပါလိမ့်မယ်။ကျွန်တော်တို့အားလုံးမှာမတူတဲ့စဉ်းစားဖို့မတူညီတဲ့အမြင်တွေရှိကြတာပါပဲဒီကစားသမားနှစ်ဦးကစားတာကိုမြင်ခဲ့ရတာဒီမဲ့ကျွန်တော်တို့ဝမ်းသာသင့်နေပါပြီဒီကစားသမားတွေနဲ့ကျွန်တော်တို့ကစားခဲ့တယ်ဒီကစားသမားတွေကိုမြင်ခဲ့တယ်သူတို့တွေကအခုထိကစားနေတော့မယ်ဒီလောက်ပါပဲမာရွန်းနဲ့အဖြေဆိုတာမရှိပါဘူးလို့ဆိုခဲ့ပါတယ်ဟုတ်ကဲ့ပါအကြောင်းအရာလေးကဒီလောက်ပဲမို့နားဆင်ပြီးတဲ့အတွက်အကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ရဲ့ M Football ဘောလုံး Channel လေးကို Like and Subscribe လုပ်ထားပြီးပါဦးဒီနေ့ကအနိုတီဘဲလို့လည်းနှိပ်ပေးထားပါဦးခင်ဗျ